Mingla Bashi, Piatkin in Nizzi, Chi Yu Chimpin, Say Winningu, Ko Apisido, Winnie Hara, Sisi Machu Subareshi. Mashla Nasechau Yanni, Shimpian Tamiao Chingu, a Bejau Yungi Yadani, Sore Gonsine, Nugabadogo, Dugua Sinchin Jabasu, Anglican Tindori Gonsau Net. တုံးပုံတပုံကတော့ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုယုံကြည်ကြပါဘူးအဲ့လိုပဲပြိုစင်မာရိရဲ့ဝမ်ထက်ကနေမွေးဖွားလာခြင်းကိုလည်းတောက်ွက်ခံကပဲယုံကြည်ကြတဲ့အကြောင်းကို2019ဇူလိုင်လမှာထုတ်တဲ့ ထောင်ဆက်သုံးနှစ်ဧပြီလ1ရက်နေ့မှာထုတ်တဲ့ CNS News ကနေပြီးတော့ဖော်ပြထားပါတယ်။အဲ့လိုယုံကြည်ခြင်းရောကြခြင်းဟာထူးဆန်းတဲ့အရာတော်မဟုတ်ပါဘူး။တကယ်တော့ခေါင်းဆောင်တွေကိုယ်တိုင်ယုံကြည်ခြင်းရောကြနေခြင်းပဲဖြစ်ပါတယ်။ဒါပေမဲ့ယေရှုတကယ်ရှင်ပြန်ထမြောက်တဲ့အကြောင်းကိုအောက်မှာဖော်ပြတဲ့အချက်တွေအကြသိနိုင်ပါတယ်။နံပါတ်1အချက်ကတော့ယေရှုကအသက်ခံရမယ့်အကြောင်းနဲ့ရှင်
င်31နဲ့ရှင်လူကာအခန်းကြီး9အငယ်22မှာဖော်ပြထားပါတယ်။နံပါတ်1ရှင်ပြန်ထမြောက်တဲ့နေ့မှာသင်္ချိုင်းကူကလွတ်လပ်နေတဲ့အကြောင်းကိုမဿဲအခန်းကြီး28အငယ်23နဲ့လူကာအခန်းကြီး24အငယ်3မှာဖော်ပြထားပါတယ်။အကယ်၍မယုံကြည်သူတွေကခိုးထုတ်တယ်ဆိုလို့ရှိရင်သူတို့ကရှင်ပြန်ထမြောက်ခြင်းကိုတသက်အခိုက်အမှားနဲ့ညှင်းဆိုကြမှာပဲဖြစ်ပါတယ်။တပည့်တော်တွေခိုးထုတ်သွားတယ်လို့စွပ်စဲမယ်ဆိုလို့ရှိရင်လဲသူတို့ကအဆောင်စစ်သားတွေကိုဘယ်လိုကြော်ဖြတ်နိုင်မှာလဲဒီအကြောင်းတွေကိုလည်းရှမတ်သေးခန်းကြီး28အငယ်17ကနေ25မှာဖော်ပြထားပါတယ်တပည့်တော်တွေကယေရှုရှင်ပြန်ထမြောက်တယ်လို့ဘာကြောင့်အသက်နဲ့ရှင်ပြီးရဲရဲဝံ့ဝံ့နဲ့ပြောဆိုနိုင်ရတာလဲယေရှုကမသေးပဲတတိနဲ့ပြန်ထလာတဲ့အခါမှာထပြီးထွက်သွားတယ်လို့ပြောချင်လို့ရှိရင်လဲသူကပိတ်ထားတဲ့ကြောက်သုံးကိုဘယ်လိုဖွင့်နိုင်မှာလဲအဆောင်စစ်သားတွေမသိပဲနေမှာလားတကယ်တော့ယေရှုတကယ်တည်သွားတာကိုကောင်းဆောင်တွေနဲ့ရောမစစ်သားတွေကမျက်မြင်ကိုယ်တွေ့ဖြစ်ပါတယ်ဒါကြောင့်ယေရှုကိုဖျားသခင်ကိုယ်တိုင်ကရှင်ပြန်ထမြောက်စေခြင်းပဲဖြစ်ပါတယ်နံပါတ်3မှာတော့ရှင်ပြန်ထမြောက်ခြင်းကြောင့်တကယ်ကိုအလွန်တရေပေါ်နေတဲ့တပည့်တော်တွေပြောင်းလဲလာကြတဲ့အကြောင်းကိုရှင်လူကာအခန်းကြီး24အငယ်27ယောဟန်အခန်းကြီး20အငယ်19မှာဖော်ပြထားသလိုပဲတမန်တော်အခန်းကြီး1အငယ်24တမန်တော်အခန်းကြီး3အငယ်15နဲ့တမန်တော်အခန်းကြီး4အငယ်1တို့မှာသူတို့ဟာရဲရဲဝံ့ဝံ့နဲ့တရားဟောလာကြတဲ့အကြောင်းကိုလည်းဖော်ပြထားပါတယ်နံပါတ်4ချက်မှာတော့ရှင်ပြန်ထမြောက်ပြီးတဲ့နောက်မှာယေရှုကိုလူများစွာမြင်တွေ့ရတဲ့အပြင်ပေါလုနဲ့ယုံကြည်သူအယောက်900ကလည်းမြင်တွေ့ရတဲ့အကြောင်းကိုတစ်ကောအခန်းကြီး15အငယ်6မှာဖော်ပြထားပါတယ်။နံပါတ်5ချက်ကတော့ရှင်ပြန်ထမြောက်ခြင်းရဲ့တကူဟာတကဘာလုံးနီးပါးကိုချက်ချင်းပြန့်နှံ့သွားပြီးလူအမြောက်အများပြောင်းလဲသွားပြီးတော့အသင်းတော်တွေပေါ်ပေါက်လာတဲ့အကြောင်းကိုတမန်တော်ခန်းကြီး1အငယ်36မှာထပ်မံတွေ့ရပါတယ်။နံပါတ်6မှာယေရှုကိုမယုံကြည်တဲ့ပေါလုကိုယ်တိုင်တောင်မှယေရှုကိုမြင်တွေ့ပြီးတော့အသက်တာပြောင်းလဲလာတဲ့အကြောင်းကိုတမန်တော်ခန်းကြီး9ခန်းကြီး26အငယ်15နဲ့18နဲ့ဂလာတိခန်းကြီး1အငယ်17ကနေ19မှာဖော်ပြထားပါတယ်။နောက်ဆုံးနံပါတ်9အနေနဲ့စာရေးသူကိုယ်တိုင်အသက်တာပြောင်းလဲပြီးတော့ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုအပြင်သက်သေအတွင်းနှလုံးသားသက်သေနဲ့များစွာသက်သေတွေတွေ့ခဲ့ရပါတယ်။မေဆွေရဲ့အထဲမှာကိုယေရှုအတကယ်အသက်ရှင်နေပါသလားဓမ္မမဟုတ်သင်္ချိုင်းထဲမှာပဲလဲလျောင်းနေသေးလားကျမတို့ယုံကြည်သူတွေအသက်တာထဲမှာယေရှုဟာသင်္ချိုင်းထဲလျောင်းနေသေးဖြစ်တဲ့အသက်တာနဲ့အသက်မရှင်ကြဘူးစင်ချင်ကြပါစုကျမ်းနာစင်ချင်ခဲ့သူအားလုံးပေါ်ဖျားသခင်အသက်တပံကောင်းကြီးပေးပါစေအာမင်ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်